ดุขังกระดุเลวันตางะเลชวนเปียงณะลุงเสวะลังลายะคุจันตาก็ปิฤยะปัตตุยังเลเกวิเปละมะคะอิยะโบชุมยะอะตะเยทุมปะปะเสตะติเมตตาติตะละรันติหิเมตตาภวิเลยะเอตะสังติอะยังวาโรภิ เมตตาติตะละรันติหิเมตตาภวิเลยะเอตะสังติอะยังอวาโตติโพธิตาปงปงล้วนตมวนมะลาธิด้วยอกังตาปัสสากะปะขิปวยอะเปยเปยไนตินิเมียสวาตัตตวาโตติทุกขันทุกข์โกสิทธิ์เอกาเปยังกวายฤวันตาตะกวะชังตาจะบาเสกังตะติ อลังตัตยาจิตเกนทุราเสมยา30ระบงอยะเสมญะอนันตสัจจาวลันได้ชี้จักกงต่ออนันตตัตตวะฤเบยะขะไตกิญญัญจะเสบ่เสยะขะไตกิญญัญจะเสบ่นะลงเสกวาเอชัญจะเสบ่อาลมิตรตะตรีปุโลจายอเมตตาบ่สาบะคลีฤบุญญีโตสุเปฤนอกกะไล่ปี้รอตะคอกสีอาลุญีอองสุไล่จะ เมตตายันตุเมตตายันตุดอตตมุอปุเกมปาสิ ขันติอิยะดอตตมะดอตตมะตนหลั่นไหลบาสิขันติอิยะดอตตมะดอตตมะตนหลั่นไหลบาสิขันตินะลังอะเสนตังชวนเปียงจะบาสิชวนเปียงจะบาสิ
Dhammidaswa Gabalwan Nyechanjavase Mitta mesu the galoke tu bolo hotu tabada. Mitta bhavadu gandhi natu kandu vadi tabaza. Loki the dava alili komi pola logata gavadu nai. Mitta mesu the gomita divu the mesu the ka napambi jidi. Tabada ni ninyanya kathino kalaraima. ตุภุงลังขยันขันเจริญสวาปุถิหตุโมชะมะตวยผิดบาเสตติเมตตาปุพพะทุกขันตินะมิตรติหุตอมินสุตะกะนัปปัญยะนัพภิวันติตาทังอะมอะกังตอปะสันลุโยนัปปะตะตะวะโตติตะวะตะนิมิญญัญญะขะติงตอกาลไรมาทุกขันตุโกสัยนะเพียงโลไอสาภิญปิกาจวยวะ ချမ်းသာတော်မူကြပါစေကောင်းသတည်းတရ၃၅၄ခုနှစ်ကဆုံးလာပြီပြောတဆယ်နှစ်ရက်ရာဇာကာလ89မိနစ်အချိန်ကစတဲ့တော့သနပင်မြို့ပြည်သူအားကစားခမ်းမဆောင်ကြီးမှာဆင်ကျင်းပါတော့ ဒီရကူဓမ္မသဘေဟောယခုကမေတ္တာသီသမေတ္တာပဏာနဲ့စတင်ဖွင့်လိုက်ပါပြီဓမ္မသဘင်ပါသောအားခေရောက်ရှိလာခဲ့ကြကုန်သောတရားချက်ခင်သူတော်စင်ပရိသဘောင်တော်နှင့်တကွ၃၀တပုံးအယဆယ်မျက်နာအနန္တစัจ အေချမ်းကြပါစေလို့မေတ္တာရွေ့ပြောင်းဝင်ပြီးတော့ဓမ္မသဘေကိုစတင်ဖွင့်လိုက်ပါပြီ။မိုက်အင်ပေါ်နေတယ်။ဓမ္မသဘေစတင်ဖွင့်လိုက်ပြီးဆိုတော့ဘုရားတို့နိုင်ရှင်းနိုင်နေတယ်။နမင်းနဲ့မှာဖြစ်ပါ။ဒီကနေ့သတ္တပင်ရှိကြတဲ့တပည့်တရားဓမ္မတွေအားလုံးမှတ်သားဖို့ခေလို့ပြောမယ်ဆိုရင်တော့ဘဝရဲ့အရှုပ်ကို ဘယ်လိုရှင်းမလဲလို့ဒီလိုပြောလို့ရတယ်။သုတ္တန်အနေနဲ့ကတော့ဇတသုံး။ရသဗျာသာဝတိမြို့ဇေတဝန်ကျောင်းကေအောင်တော်မူနေစေကာလတခုသောညရဲ့တန်းကောင်းရံမှာနတ်ပရိသတ်၈000ချံရံပြီးတော့နတ်သားတယောက် เจ้าแน่จิอย่างนี้หลุบพี่တော့พระธรรมมายောက်ลาพี่တော့เมฆองญาเมตตาตุเมฆองก็ตะคู่เด้อเว้ยเอ้อนัดญาภิมาญาญาสวพระธรรมเตียนน่ะลายะตะกองจอมมาจิลาลิท้องสารชื่อบาลุอุฏเฑลุชุฏเฑแท้มานัดติเตียมนาบ่ยောက်เลยสรลุขณะโกเด้อมา အလုံးပဲခုတရားနာလာကြတဲ့လူတွေညနေစာစားထားတယ်နေ့လယ်စာလည်းစားထားတယ်အဲ့ဒီအစာအပုတ်တွေကဝင်ထဲမှာအခုရှိအဲ့ဒီအစာတွေရဲ့ပုတ်သိုးတဲ့အနတ်တွေကမွေးခြင်းပေါက်တယ်မွေးခြင်းပေါက်တယ်အခုအနတ်တွေထွက်အဲ့ဒါတွေကိုနတ်တို့ရဲ့နှာခေါင်းနော်ဇေဝပဒါဒအေးအေးဂါနပဒါဒကကောင်းလုံးလို့မိုင်းတစ်ထောင်လောက်ကနေနတ်နေဒါကြောင့် လူရှုပ်တဲ့အချိန်မှာနတ်မလာဘူး။ဒါပေမဲ့ခုခေတ်တော့ခဏခဏနတ်ပူးတယ်နတ်ပူးတယ်ဆိုတာတော့ကြားဘူးလေနော်။နတ်တော့ဟုတ်ပုံမရဘူး။နတ်ကဒီလောက်နန်နေတဲ့ကိုကြီးတဲ့ဝင်ပူးတယ်ဆိုတာဟုတ်ရှိမဟုတ်နော်။အဘိုးအသူကြိုက်တဲ့အကောင်ကြီးဝင်လာပဲဖြစ်လိမ့်မယ်လို့ဒီလိုထင်တယ်။အဲ့တော့သကောင်းရဲ့နတ်သားတယောက်
Nabrita Shetan Yoshayan Bira Vyaitan Bok Yavlabi Sedova Mabhyaga Mera Eri Amigo Vyaga Pyam Pshira Eri Amigyele Nakhuk Poyra Breda Ratham Jaya Anto Zadda Bahi Zadda Zadda Ya Zaddi Da Baza Dandan Godama Bhusami Go Iman We Zadda Ye Zadda Anto Zadda Bahi Zadda Zadda Ya Zaddi Da Baza Dandan Godama Bhusami Go Iman We Zadda Ye Zadda Bhagorama Gorama Nueva Oshino Miyabhaya Ya Ando Zada Kudwe Kuda Ku Ousane Ko Ma Shinto Ajindana Dihu Dhatun Ashev Dhilaga Ya Bahi Zada Dudwe Duda Du Ousane Du Ma Shinto Ajindana Dihu Dhatun Ashev Dhilaga ตาเวสันติตโลกาลุงเวทวงเวทงเสนเดทินชาชินิเกบาบีดันตะตมะทุกโลมะกวาอายามะตะนะตุมุยมะลุลิอองชุเสอัตติยะเจจังตันโตตนะปวยชุอฉีเปี่ยวอองฉีเผ่นไนดองทวาสวังกังโกบ้าวสามีอี้ยอมมะยาตวยบ้องตะเวเมเลยอกบายะเสเตีย ก็นั่นเนี่ยรู้ว่าเป็นอะไรเป็นอยู่เป็นรู้อยู่ดีอิมันสัตย์ใจตลอดกาลลงด้วยต้องเว้ยเว้ยท้องเส้นเดินไปเช็คเมื่อแต่น่าสุดเลยชุดที่ก็วิสัตย์เย่เมื่อปุ๋ยมาเชื่อเชื่อเปล่าเชื่อเปล่าในยาบาดนี้มีสาบยาลบพระกวาดเป็นผู้น้อยชาวบ้านแต่กันต้องเป็นอยู่เป็นอย่างเช่นกรรมยาก็อิมันเป็นยาอิมเป็นกงก็อาบุษี ดีเลยเนี่ยไม่เลี้ยวชาเลยต้องดีเดี๋ยวนับบีก็ตัวนั้นดูปีมาเลยไหมเนาะดีเลยช่วยที่สุดละชิบะคุณบ้าบ่อยเราไปได้ลำบีได้จีจีละเล็บปั้มปุ่นเจงได้เล็บปั้มปุ่นเจงได้ฮะ อดูรานัดดีเนี่ยดาวิดานัดดีกันเมียรังเสร็จใกล้จ้าอดูรานัดดีกันเป็นเลยกันอยู่ได้เล็บบันดอมานี่เลยเล็บบันป่วยเจียวบีสุรเชียดูรู้อเมียบามาเยาเลสุดดูดันบีหามูลาโรงหามีหมดดองเทียบมากันเนี่ยพวกกันดองเทียดแต่ละดูกูได้ไข่เชี่ยวมีรอดองเทียกันเนี่ยเจี๊ยช้าเล็บบันดอเรดูยาวกงยาระเล็บบันป่วยเนี่ยเชี่ยมาเล็บบันดอยาวนี่จ้าเรดีนัดอดูรานัดแต่เนี่ยเจี๊ยเล็บบันป่วยมีสุรเชียดูรู้ได้ทุกขันเลยยาระดูรู้เย่มูเย่ได้บีเบ็ดเนี่ย
Kawanita Nabi lo saya mau jip yang dua rah. Lebang pun jaime dan boleh lebih lebih. Erosoloraga nado bi malaybe babile. Anak ini ero cuchore ero luye ero sedih sepuriha. Dah kena kena pih. Dan ni rezeki bau mama. Nandego jilai odam tajame mami bialiya. Tu sejaya, tu damaya, tu nandaya, tu zadaya. Mibiya aji benaya. Eni liyao te ma, tunyao ka davarita namyo. Tu zadaya sure mibiya jika adura namyo. Adura namyo jika dutami tu zadaya. Nabarita adura nabarita ku tu bhaiman shi akong khabira Kai ngatami ten chayte nata lebe bangkong so Adura namenyika adura tamipire tu zata ku
Adura Nadine, Nadari Rega, Yauja, you beat a big team Yabolo, Simana. Era go the jamming at Dwabido, Adura Nayang, Soundido. Those are Daya Bango Sodago, Kayuda. Those are Daga Leve, Bangole, La Lesole, the Jao, the Jaga, Dura Nayang, Soundar, the Jaga, those are Daga, Pokodan Kobido. Madali Yatari Males Obama sending sound at a cobir to Bidwara. Era Solosi breathe that G like that, no? Sibaye Kesa and Eleve, Shoshobe. Anapawa Kesa and Eleve, the Shoshobe. Miraga Kamagon Kesa and Eleve, Nabi, my Babil, the Rule Shoshu Tiri, Shira Mola. เอ่อเราจะลุบีก็เลยไปอชุบถุยฤอเมียนยีเด้ศีวายีกฤษณะเนี่ยชุบตาอานัปปวะกฤษณะเนี่ยชุบตากามกกฤษณะเนี่ยชุบตาชุบเสกก็แค่นี่แล้วก็บาตะวาแล้วตุ๊ดะบีเนี่ยตุ๊อชุบตุ๊ลุญวยเนี่ยตุ๊อชุบลุญวยเนี่ยชุบถุยฤบาตายีเนี่ยชุบถุยฤอกุลุชุบเอ่ออชุบเนี่ย အကြောင်းရင်ဘုသူလဲဆိုလို့ရှိရင်ဒီမှာနတ်သားလျှောက်တာတဲ့ကတော့တဏ္ဏပဲတဲ့အလျှောက်အထွေအားလုံးရဲ့ရေသောမြစ်ကပြိဒတ်ရဲ့ဘယ်မှာစိုက်လဲအန္တောဇတယာအန္တောဇတကိုယ်တွယ်ကိုယ်တန်ကိုယ်ဥစ္စာနဲ့ကိုယ်မှာရှင်တုတ်အကျဉ်းတဏ္ဏတိဟုသောအတွင်းလျှောက်သည်၎င်းအတွင်းပိုင်းလက်ရှုပ် ပါဠိလိုပြောရင်အစ္ဆတတဏ္ဏပြောပါပါလေလက်သေးလေးကိုအဖြတ်ခံနိုင်ပေမဲ့လက်ကလေးတစ်ချောင်းကိုအဖြတ်မခံနိုင်လက်သေးလေးခဏခဏဖြတ်တယ်လက်ညှိုးလေးဖြတ်ပြီးဆိုမပေးနိုင်အဲ့ဒါတဏ္ဏအာခြေသေးလေးဖြတ်ခံတယ်လက်ခြေတစ်ချောင်းဖြတ်မခံနိုင် ยะอันโดสะตะกุฏฐะกุฏฐะโกอุสานะกุมาရှင်ตุอเจตนะดิอุทาอตวินอชุบิละกังยะปะหิสะตะตุฏฐะตุฏฐะตุอุสานะตุมาရှင်ตุอเจตนะโซระอเปญอชุบิละกังเปญเบมาละตะนาเนอชุบละตวินเบมาละเบปาเนอชุบละ အတွင်းရှုပ်ရှုပ်အပြင်ရှုပ်ရှုပ်အတွင်းပြင်နှမျိုးစလုံးရှုပ်တွေးတာဘသူလဲဆိုလို့ရှိရင်လက်တွေကတော့တဏ္ဏပဲ။ယဘဟိဇတသုတ္တသုတ္တသောဇာနေသူမှာရှင်တုတ်အခြေတနာဒီဥသောအပြင်ရှုပ်တယ်၎င်းသံဝိဇ္ဇတိတလောကလုံးတွင်အသုံးဝင်၍ထုံးစင်အနေထင်ရှားရှိနေခဲ့ပါပြီ။လူလောကလည်းရှုပ်ရှုပ်နတ်လောကလည်းရှုပ်ရှုပ် ဘာသာရေးလောကလည်းကြည်အောင်မလားဩဘုရားတွေကြောင်းတွေဆရာတွေဘုန်းတော်ကြီးတွေဟဲ့လားကြောင်းကံတွေဘာဖြစ်လဲအာလူရဲ့ပြီးတော့အမှုတွေဖြစ်ပါညာရှုပ်သေးတာဒါဘာနဲ့ရှုပ်တဏ္ဏနဲ့ရှုပ်ယောဒကယုံဂတကကနော်ရေကင်းတကရေကင်းနော်ဟိုတရားယုံတကတရားယုံသံဃယုံတကယုံဘေယုံကြီးနဲ့ကြီးနဲ့ပြိဿာကြီးအမှုတွေအမှုတွေနော် โอ้ลงแก่เลยลุตตาศีวิตะคู่เนี่ยเจญญาเจ้าบุญญ์เนี่ยติเลยเนี่ยตมตะยุ่งมาต่ายท้าได้อหมู่บ้องก็9000โจชื่อสมมุติตมตะนี่ก็จี้จุซีซี้ปี้ดา2000โจเป้ชื่อได้เลยสุบิ๊ดตะเรซามาอ๋อชุ่มไล่ได้ဖြစ်ချင်เนาะเอ้อล่ะนี่อาจารย์ยังหาบาริเลยสรุปชื่องางั้นองค์ษาโซ่ได้ตนาเนี่ยมานะ အဲ့ဒါကိုနတ်သားကအော်နတ်ပြည်လည်းပဲရှုပ်ပရိသတ်ကြီးတခုလောက်လမ်းကြီးလည်းအော်မြန်မာပြည်လည်းမရှုပ်ဘူးမထင်ဘူး။ရသော်ဘုရားဥရဝေလာမှာလောင်းတော်ဘဝဗနနေ့ကျင့်ခဲ့တယ်။ဥရဝေလာမှာလောင်းတော်ဘဝမှာဗနနေ့ကျင့်ခဲ့။ရှောင်းနေ့အာလာရနဲ့ဥရကဇံပင်ရင်ရတဲ့ယသိကြီးနှစ်ယောက်သာတပည့်ခံဇံနေ့ကျင့်ဘူးတယ်ဆိုတာအားလုံးကြားထားတယ်နော်။ ဒါပေမဲ့အဲ့ဒီယသိကြီးနှစ်ပါးနဲ့တပည့်900မြတ်စွာဘုရားကိုရောမြတ်ဘောဓိပင်အောင်မှာဘုရားဖြစ်တော့ထင်ရှားတာလေးကြည့်ကြည့်မြင်းကလေးရင်ပြင်းစွာလှုပ်တယ်လို့ပရိသတ်မှတ်ဘူးတယ်မဟုတ်လားမန္တကိုအောင်ကလေးကမြေကြီးပြင်းစွာလှုပ်တယ်အ
Ella Miji Lone Rago, Di Uruwila Dorega, Yadi Nayaka, Mazibula Uruwila Dog, no? Di Bori Bimboni, the Yadi Uruwila Dog, eh? And a Babini Yada, the Bayamuni, the Bori Bimbala, Bayaga, Koneye, Koneli, Beneye, Nidwale, Lays and a Kuya Nidwale, Yadi Nayak, Bayazi, Beneyala. Yamamala, Ujimbo Jimbet. ตรุณเนี่ยก็เตอู้ห้อมะโลพญาก็ชาจี้တော့เนี่ยเอาสะลงตีปี้ก็เอ้อเลเซ่โกยะลงๆพญามาไม่ตีไล่ตาพญาป่วนน่ะก็ไม่ตีไล่ตาทีนี้เนี่ยบาผิดนี่ล่ะเลยสุปริตัยตัมมาปะวินซานี่จ้ะบาบาแลตัมมาปะวินซานี่เลยสุรปริตัยยุทธเยนามเลยบุดิโลပြောอ๋อซันเยฉันตาก็แม่ม้อนี่เด้ตะหนา Kama chanda go memore tena mohobu banchada. Era go salo bjoin zana nikandi bilokoro. Kojiba? San chanda go tueta memoni de tena jao. Payapolo, mayen lota go rodoli. Madila. Era ya payaga te yao homele so yaduruni yoga. Mashiro would be biwa. Payapo the nelo zero. ထေဆုံးကနေဝသညာနာသညာယရဏဗြဟ္မာပြိမာတယောက်အဲ့ဒီအောင်နာကအကိဉ္စညာယရဏဗြဟ္မာပြိမာတယောက်ယုပ္ပခန္ဓာလုံးဝမရှိဘူးနာခန္ဓာ၄ပါးပဲရှိတယ်ဗြဟ္မာဆိုတော့မျက်စိလည်းမပါနားလည်းမရှိစိတ်စရသိနဲ့သိရှင်နေတဲ့ဗြဟ္မာတွေဘုရားကြွသွားလို့လည်းဘုရားကမြင်နိုင်သောမျက်လုံးရှိသေးလား ဖရာဘာရီဟောနာမရှိဘူးဖိစိကေအီးအံပေါ်လေမရှိတဲ့အတွက်ကြောင့်ကြားနိုင်သောစာရည်သတ်တွေလည်းတဘာပေါင်း၈သုံးလေးတောင်ဆုံးရှုံးသွားကြပြီတဲ့အိစရာကြီးနှစ်ယောက်ကဘာမဲ့မောနေတာလဲဆိုရင်မှတ်တာဇံရဲ့အရသာလေးကိုမဲ့နေမိလို့ဖရာပွင့်တာမသိလိုက်ရဘူးအဲ့ဒါကြောင့်ဗြဟ္မာပြိမာလေးပဲတဏ္ဟာသုတ္တနာနဲ့သူပရိဒါယဒုက္ခပေးတာ နာပြီမှာလည်းပဲနတ်တွေကသူတို့တဏ္ဏနဲ့သူဒုက္ခပေးတာလူပြီမှာဆိုပရိသတ်ရဲ့သိရှင်းပေါ်ဗျာတိုက်ကြခဲကြတတ်ကြဖြတ်ကြလူကြရဲကြအာနာရီသိညာအဖာညာစီကြယုံတကယုံမှာအမှုတွေကိုဘလပွေးလူတို့ရဲ့ခုံယုံမှာမှုရှုပ်သလိုသာသနာတော်ရဲ့ယုံနေမှာလည်းအမှုတွေနဲ့ဘာဖြစ်တာတဏ္ဏပဲပရိသတ်ရဲ့နော် အဲ့ဒါကြောင့်ယဘဟိဇတ္တသုတ္တသုတ္တသူဥ္ဇာနဲ့သူမှာရှင်တုတ်အကျင့်တနာဆိုတဲ့အပြန်ရှုပ်သီလကောက်ယံအတောဇတ္တကုဋ္ဌကုဋ္ဌကုဥ္ဇာနဲ့ကုမှာရှင်တုတ်အကျင့်တနာဒီဥသာအတွင်းအရှုပ်သီလကောက်တဝိဇ္ဇတိတလောကလုံးတွင်အသုံးဝင်၍ထုံးစင်နေထင်ရှားရှိနေခဲ့ပြီဘုရား တန်တသမသုံးလုံးမကွာအရာရာမတနာတုတ်မွေမလှုပ်လေအောင်ရှုပ်စေအပ်သည်ပြေကြောင့်တန်တော်တနာပွေရှုပ်အခြေပြုတ်အောင်ဖြေဖြုတ်နိုင်တောင်းထွာဆန်းကောင်းကိုပေါ့ဆံမြည်ကြီးရောက်မရအတွေ့ပေါ့သည်မင်းလျောက်ပါရစေဘုရားကောနန်းနဲ့လူဝဲဘယ်နယ်ပင်ရုပ်ဘယ်လူမျိုးသည် အိမ်မန်းဇာတန်ဤတလောကလုံးတွင်အသုံးဝင်၍ထုံးစင်နေလိမ်ပွေချက်မေးတဏ္ဏဆုတဲ့အရှင်ဖြူကြီးကဝိဇ္ဇတယေမပွေမရှုပ်အခြေပြုတ်အောင်ဖြေပြုတ်နိုင်ရပါသနိမြတ်စွာဘုရားအဲ့တော့အရှုပ်ပဲလို့ရှင်းမလဲအတိတ်ပဲက လူလောကမှာလည်းရှုပ်ရှုပ်နာလောကလည်းရှုပ်ရှုပ်ဘာသာဤလောကလည်းတရှုပ်ရှုပ်ပဲအဲ့ဒီအတွင်းရှုပ်ရှုပ်အပြင်ရှုပ်ရှုပ်ဒီအရှုပ်ထွေးကြီးကိုမြတ်စွာဘုရားဘသူသည်ဘယ်လိုရှင်းမလဲအဲ့ဒီအရှုပ်ရှင်းဖို့ရှင်းဒီလေးမိတ်ကြပေးပါဆိုတော့နတ်သားရဲ့အမေးကိုဒါတော့နားလည်ရင်ပရိသတ်ရှုပ်ထွေးတဲ့သဘာဝတွေဘုန်းကြီးတို့ပြိဋကမှာပြောစရာပြောစရာ စတဲ့အကြောင်းအရာတွေသုတ်တန်တွေဝတ္ထုတွေပြန်ရင်းမြန်းရှိတိုးတိုးလေးဘုန်းကြီးတို့တခုပြောမယ်။ရသော်ဗျာ
ตาวิฑิเสรองจองเกียงออกแต่กาลมาผิดตัวได้ผิดอย่างตะคู่เว้ยตาวิฑิกตาวิฑิกตะเทเนี่ยอ่าตะมีจอกะลีชื่อยาตะโจกะตะเทตาตะหยอดเนี่ยเล็ดเสร็จเต็มเนี่ย ญาติโยมเนี่ยตาวิฑิดีกะนี่หลุเปล่ามั้ยสรุปว่าบ่งี้เด้อมอตะกาเนี่ยตั้วอย่างล่ะอ๋อกิโลเมตร400กว่าตั้วอ่ะญาติสาวพระเล็ดเด็ดดอกกาละกาดอกกุ้งจ้องชอกตั้วดาสรุปอ่ะผ่องตั้วดาเอ้าละเว้ยมาတော့บ่ฮู้เนี่ยหลอกเป๋วิเลยเอ้อกงเตรีเล็ดเสร็จไถ่ญาติถ้าโหปริตัจจิตีเด้อโหอนาระบิงสรุปว่าแลดีโหลเว้ยอนาระบิงก็ตาวิฑิตะเท ญาติโยมก็ตะเทเนี่ยอนันตเบญโนนมัจเจเล้พี่แล้วเล็ดถะจ้ะญาติโยมตะเทก็เล็ดถะมองแล้วนมเลยตรุดต่อจ้ะดาริมายิชิเอ้อบาผิดถ่าแล้วโหลสรอกตะเทตาตะเทตมี้เนี่ยเล็ดถะโหลแล้วพี่ย่อดิตะเทตาก็เน่แห่พี่แล้วเล้รีเนี่ยชื่อก็รอเล้กုံเตรีเว้ยเว้ยเล้กုံเตรีเว้ยเล้ง่ายาเนี่ยขี้ถั่วจ้ะอกูตาตั้วจ้ะ เล็ดถะทีมยาพี่ป้องเส้นสั่นลุ่นีนีดา3ลาลောက်เป็จาเตะเดยောက်จ้ากะขยี้ถั่วตั้วยောက်จ้าขยี้ถั่วตั้วพี่เดนะนอกถะ3ลาลีลาจาท่อมะโหสนีเตยโกวงกะปอลาดาเอ้อน่ะกูยောက်ขะมะ2ยောက်ตาโรกะมะยုံมุแฮกองมา เนี่ยยောက်จาขยี้ถั่วตั้วดาจาละบีนินกู้มากวนยะอเนอัจฉิเป็ดถาဖြစ်ရမှာတရားဝင်ခင်မောသေယောက်จาเนี่ยပေါင်းသိဆက်ဆံနေလို့ရတဲ့ကိုယ်ဝင်မဲ့ဒါပေမဲ့ချံမြင့်မှာပေါ်လာတော့အဲ့ဒါယောက်ကမအိမ်မှာနေရတဲ့ဒီချွေးမကိုယောက်ကမညောင်းသားကစူပူချိန်မှာအဲ့ဒါကံမေသူမိစ္ဆာစာရနဲ့အတင်းအပြစ်ချဆွဆွဲပြီးတော့ အကျင့်ပြည့်တဲ့မိမတို့အိမ်မသားနဲ့မှုဆိုပြီးတော့နှင်းထုတ်လိုက်အဲ့ဒါရှင်းတော့ကအိန္ဒိယပြည်မှာเนาะသောဇာတစ်ခုရှိတယ်အဲ့လိုအကျင့်ပြည့်ရင်အိမ်ရှင်မမဖြစ်ဘူးအိမ်ကျော်မပဲဖြစ်တယ်အဲ့တော့အိမ်ကျော်မဖြစ်တယ်လည်းပဲမနေနိုင်ဘူးဆိုတော့အဲ့ဒါအိမ်ကနေနှင်းထုတ်ခံရတယ်အဲ့ဒါနဲ့ခြေဦးရာဇဂျိုရှိတယ်မိဘရတယ်ပြန်တယ် ခေကဝေကြီးသွားရင်သွားရင်လမ်းနဲ့ချီကြတော့လမ်းခုလပြိတ္တရေဇရပေါ်မှာပဲခေကြီးသွားတည်တဲ့ဇရပေါ်မှာပဲကိုဝန်ကလေးကိုမွေးပွားတာအကောရမဲ့လမ်းမှာမွေးတယ်အဲ့တော့ကလေးလေးဇရပေါ်သိထားပြီးခန္ဓာကိုယ်ကိုသုတ်တင်ဖို့တန်ရှင်းဖို့ဆိုရေရှာပြီးတော့ရေသွားချိုခန္ဓာကိုယ်ကိုတန်ရှင်းလို့နေနေတော့မှာ အဲ့ဒီနေရာမှာဘာဖြစ်လဲလို့ဆိုတော့ကုံသေးတွေသူ့လိုပဲတဲ့ကုံသေးအုပ်စုကြီးကလည်းလေးနှင်းကြီးနဲ့ဖြာသန်းပြီးတော့သွားတာဇေယနာခဏနာဟိုမိမကရေချိုးပြီးကန္နာကိုတန်ရှင်းနေတော့ရှိသေးတယ်ကုံသေးအုပ်စုတစုကဇေယပေါ်နားလိုက်တော့ဟာကလေးလေးတယောက်ကွာချစ်စရာကောင်းတဲ့ယောက်ျားလေးပဲ ဘုသူမြတ်မွေးဖွားပြီးပြစွန့်ပြစ်ထားတယ်လည်းမသိဘူးအဖေးမပေါ်နိုင်လို့ပြစ်ထားတာနေပါပဲဆိုကုံသက်အုပ်စုတွေကကုံသက်တတိတယောက်ကကောက်ယူပြီးတော့သွားတယ်မိမကရေချိုးပြီးပြန်လာတော့ဇရပေါ်သူကလေးမတွေ့တော့ဘုရားကသနန်းသဖြင့်ကောက်ယူသွားတယ်အဲ့ဒီဇာလံကိုချုံလိုက်တော့သာဝတိရောက် ကောင်းတဲ့တတိယလက်ထက်ယောက်ျားကလေးတပြေးပြေးအသက်ရွယ်ရောက်ပြီးတော့ကြီးပြင်းလာအဲ့ဒါကလေးပြောင်းဆုံးသွားအိမ်ကလည်းနင်ချခံရတယ်အကူရမဲ့တဲ့မိမကမိဘရတဲ့ရာဇဂျိုဖြည်းဖြည်းပြန်နေတယ်အင်အားကကုန်ခန်းဒါပေမဲ့ဥပရိယုတ်ကအလွန်သက်ပေတယ်တတ်ရတယ်ချွမ်းမွေတယ်ခန္ဓာကိုယ်အကျိုးဆက်ပြေးပြေးတယ်သိလှလမ်းဘာဖြစ်ပြန်လဲလို့ဆိုတော့ဓမြတ်တအုပ်နဲ့တွေ့ပြန်ရော ဓမြအုပ်စုတအုပ်စုနဲ့တွေ့တော့ဒီမိမကွာ
ตะเหมยได้หลุดออกไม่อยากบ่บาปิสิบาชื่อบ่บ่บ่ดาใบเมยุคกะตลอดช่อเลยสอเอ้อตะเหมยเนี่ยตะโกริกะวายพั้นไปแล้วตะเหมยโบลุเตหลุกะเอริอญวยตะมีก็เล่ถะเท็งมะละยอปริไตลอกะยีมาชุกกะเนาะอะดาอนัยเจ็ดตะเหมยบอกะดีตะเหมยตะมีคลีแล้วไปซ้องๆกะเอ็งก็เลยนินชะขันยากูลั้นกูละ ပြင်းရင်လွှမ်းရင်တဲ့ဓမြဘုံနဲ့ညားတာခေလို့ပြောရင်သဘုံဘုံနဲ့ညားတာသဘုံဘုံနဲ့ညားပြီးတော့အဲ့ဒီမှာကလေးတယောက်ွားရွားတဲ့ကလေးကမင်းကလေးတော့တဲ့ပြင်းရင်လွှမ်းရင်ပုံရင်ကောင်းရင်ဓမြတန်းရင်လူရဲ့စားသောင်းရင်နဲ့ွားတော့ဓမြသဘုံဆိုတော့ဟိုပြည်ဒီဘုံနဲ့စီးမဲ့ကမ်းမဲ့နေတာဒါပေမဲ့အဲ့ဒီဓမြကဓမြအကြီးစား ยันคามายุบผ่อกไปแล้วตัวก็မြို့ตက်ๆနေတယ်လက်နဲ့တွေကိုတော့မှဖုံးဖုံးွယ်ထားပြခဲ့ပြီးတော့ยุบผ่อกမြို့ตက်ๆပြီးတော့နေတယ်အဲ့တော့မိခလေးတယောက်ွားမြောက်တော့ယောက်ျားနဲ့ယံဖြစ်ဓမြဘူယောက်ျားနဲ့ယံဖြစ်တော့แกနေခလေးနေမဲမွေးဟာငါသွားဥတက်ရသွားတော့မယ်ဆိုပြီးတော့ကလေးကိုပက်ခဲ့တဲ့ပြစ်တယ်လာ ဝိဒနာရပခက်ပဲစာပြောတာတော့ညောင်ဆောင်လို့ပြောတယ်ညောင်ဆောင်ဆိုတော့ဂဒင်တစ်မျိုးပေါ့ဗျာအဲ့ဒါခလေးပြစ်ချတယ်တော့ခလေးကောင်းတယ်ညောင်ဆောင်တိုင်နဲ့ရိုက်ပြီးတော့ကောင်းပါအနာကြီးဖြစ်သွားတယ်ထားပြခဲ့တော့ပြေးသွားပြီးမှလည်းဥတက်ရထွက်ပြေးသွားဥတက်ရထွက်ပြေးသွားတဲ့ဒီမှာကနေစရာစားစရာမရှိတော့မြို့ရောက်တော့သူက ခွက်ကလေးဆွဲပြီးတော့ဟိုအိမ်ဒီအိမ်လှဲ့လှဲ့ပြီးတော့တောင်းရန်စားတာသူ့သားလေးအရွယ်ရောက်ပြီးတော့ဟိုလဲကုန်တဲ့တွေကကောက်မွေးထားတဲ့သူဇရက်ပုံမှာမွေးခဲ့တဲ့သားလေးကအရွယ်ရောက်ပြီးတော့တစ်ဆက်ချောင်းနဲ့တစ်ဆက်ခွန်းနဲ့အရွယ်ရောက်ပြီးတော့တတိစီစီနဲ့မြေမြင်းကြီးခန်းစားနေတဲ့အချိန်အဲ့ဒီအိမ်ရှိကိုဒီအမေလုံးသူကသွားပြီးတော့ ခွဲဆုပ်ကလေးနဲ့သံတောင်းစားအသွင်နဲ့သွားတောင်းမိတယ်အဲ့ဒါဟိုသားလုပ်တဲ့လူကလည်းအမေကမမှတ်မိအမေကလည်းသားကိုမမှတ်မိဒီလိုဖြစ်ကြအော်ဒီတက္ကမဘုန်းကြီးပြောပြောတယ်လူပြောပြောရင်တော့ဒီမိမအုပ်ရိယောက်ကလည်းသက်သက်ရရသတိမျိုးဖြစ်လိမ့်မယ်အကြောင်းတစ်ခုခုကြောင့်သူတောင်းရန်စားတော့တာအမျိုးကောင်းသမီးနေမှာပဲ အဲ့ဒါရွယ်ငယ်ပင်ငယ်တော်လေအသိကြီးတဲ့ဒီအမျိုးသမီးကြီးတောင်းစားတဲ့အမျိုးသမီးကြီးကိုကောင်းကောင်းမောင်မအိမ်မောင်ခေါ်ပြီးတော့ချွေးမေးသုံးသင်တန်ရှင်းပြီးတော့ရေဖို့ချိုးပြင်ဆင်ထားလိုက်တော့ဟိုသက်သက်ရရသတိသမီးလှလှပပဖြစ်တာအဲ့ဒီသံတောင်းစားအမျိုးသမီးကြီးကိုသတိသားလေးကတိမ်နဲ့ထည့်ပြီးတော့လက်ထထိမ်းများထားလိုက်တာသားလို့သူကဘသူနဲ့လက်ထမိတယ် လောကကြီးပါပြိသိသိသိကြောက်စရာကောင်းတယ်အဲ့ဒါဥပလဝန္ဒထေရီဝုဒ္ဓအဲနဝုဒ္ဓတခုကဂင်္ဂမြစ်ကမ်းမြို့ရွာကလူတွေကိုရှောင်းပြီးတော့တရားနှလုံးချင်းသုံးနေတော်မူတဲ့ရဟန္တာကြီးတစ်ပါးရဲ့အထုပ်ပတ်တွေမှာဒီအကြောင်းအရာပါ ဘုရားရဲ့ချိန်ရတဲ့စာအုပ်တွေကောက်ခဲ့ကြည့်လိုက်တော့ဟာအဲ့ဒါသွားကြည့်ပြီးတော့ဩလောကရဲ့အရှုပ်တရားငါဒါလေးပြောပြမယ်ဆိုတဲ့ဒီကနေ့ပြောကြည့်တာပါအမေကမိမမသိလက်ထမိနောက်တော့ဘာဖြစ်ပြန်လဲလို့ဆိုတော့ခိုးသူကြီးနဲ့ဓမြဘိုးကျုံနဲ့ညားပြီးတော့ ရလာတဲ့သမီးကလေးအဲ့ဒီသမီးကလေးကလည်းဓမြဘိုးကျုပ်ကအရသာအသွင်ပြောင်းပြီးတော့မြို့မှာတခန့်တနဓင်ကလေးခက်လက်တံမျိုးတွေအများကြီးရှိတာတော်ရမနေတဲ့သမုံဓမြသီးပင်လည်းအရသာရောက်ဆောင်ပြီးတော့မြို့ပေါ်တက်နေကြအဲ့ဒါသာဝတိမြို့ပေါ်တက်နေလိုက်တော့ဟာဒီဘက်ကသမီးကျော်ကလေးနဲ့ဓမြဘိုးကျုပ်ကလည်းဟိုဘက်ကတတိသားနဲ့ ကိုင်းလေတတိသားနဲ့ငါသမီးလက်ဆက်မပဲဆိုပြီးတော့သမီးကိုလက်ဆက်ပေးစားထိမ်းမြလိုက်တော့ပရိသတ်ရေဘာဖြစ်သွားလဲနှမအရင်နဲ့ဘာပြန်ပြီးတော့လက်ထပ်ပေးစားမဖြစ်ဘူးလား
အဲ့တော့သဘင်ကဘိုလ်ချုပ်ရဲ့သမီးတစ်သေးဟေရောက်အမေရဲ့သမီးရဲ့သားရဲ့သုံးဦးသားတန်းတယောက်တည်းရဲ့ထာမအမေနဲ့သမီးနှစ်ယောက်သားကဘာဖြစ်လဲလင်းထူးမရအဖြစ်နဲ့နေနေကြတယ်တခုတော့နေသဘင်ကလေးကောင်းအော်တန်းဒီကိုက်တယ်ဆိုပြီးတော့မယားလေးမယားငယ်ရဲ့ကောင်းပေါ်လေးတန်းကိုက်တယ်ဆိုတော့မယားကြီးကကောင်းတန်းရှာ တန်းချာတော့မှတန်းရသွားတွေ့တော့ဟဲ့ငါတပြတ်ဖို့နဲ့ညာတော့ကသမီးတယောက်ရတယ်ဒီသမီးငါကတပြတ်ဖို့နဲ့စကားများတော့ဂရင်မော်ပြစ်ချလိုက်တာခေါင်းတန်းရရသွားတယ်ဒါငါသမီးနဲ့တူတယ်ဆိုပြီးတင်ပြီးတော့ဇာလန်းကိုပြန်ပြီးတော့အဲ့ဒီမှာပြိတ္တာရဲ့၃ယောက်သားရဲ့ဇက်ပေါင်းခန်းဟာဘယ်တော့အောင်ဆရာကောင်းသွားမလဲလို့ အမေရဲ့သားရဲ့သမီးရဲ့သုံးယောက်သားဖဲပြီးတော့ပရိသတ်ရဲ့ငိုကြတဲ့ငိုပွဲအဲ့ဒါကသာဝတိမှာဟိုးလေးတကျော်အဲ့ဒါဖြစ်တယ်နောက်ကြတော့သူတို့သုံးယောက်သားတန်ပြီးတော့ကိုင်းဒုဘဝရဲ့အကြောင်းအရာကတော့ဘဝတစ်ခုလုံးမှာနစ်နာပြီးတော့စိတ်ပြဲစရာအကောင်းဆုံးဘဝမအကြောင်းတို့များဒီလိုဖြစ်ကြတာလေအကြောင်းရင်းကိုဆင်ခြင်တာခုနကပရိသတ်ရဲ့ကာမတဏ္ဍာ အကြောင်းရင်းကိုဆင်ခြင်တာခုနကပရိသတ်ရဲ့ကာမတဏ္ဍာဒါကသူတို့သွားတွေ့ကြတယ်အဲ့ဒါနဲ့သံမိနှစ်ယောက်သားကိုခြံထားနော်သမီးလေးနဲ့အမေနှစ်ယောက်သားကမိရတော့ဂေါရမီတာခွင့်ပါမိတော့အာလောယဟန်ပြုကြတယ်သားကလည်းပဲမြတ်စွာဘုရားတန်ခွင့်ပါမိတော့ယဟန်ပြုတယ်ယဟန်ပြုလို့လည်းပြီးရောယဟန္တာကြီးဖြစ်ပြီးလည်းပြီးရောသူကစကားမပြောတော့ဘူးလောကကြီးကိုစိတ်နာလွန်လို့ ဘုန်းကြီးတော်ကိုင်းတော်ကရေငုံဆရာတော်ကြီးဆိုတာလိုပဲတနေ့လို့ရေငုံပြီးတော့နေတဲ့စကားမပြောဘူးငင်းကမိရဲ့တပက်ကထလက်တဲလေးနဲ့သွားပြီးတော့နေတယ်အဲ့ဒါကိုကြည့်ပြီးတော့ဘုန်းကြီးတော်ကခေါင်းကပါဠိတော်ကိုသတိရပါဘောဂရမဂောရမနေဘောရှင်တော်မြတ်ဗျာယံအန္တောဇတကုတွင်ကုတံကုဥ္ဇာနေကုမရှင်တို့ အကျဉ်တနာတိဟုသောအတွင်းအရှုပ်သည်၎င်းယာပဟိဇတသုတသုတသောဥစ္စာနှင့်သူမှရှင်တို့အကျဉ်တနာတိဟုသောအပြန်အရှုပ်သည်၎င်းတန်ဝိဇတိတလောကလုံးနှင့်သုံးဝင်၍ထုံးစင်နေထင်ရှားရှိနေခဲ့ပါပြီတန်တသမသုကလမကွာအာယာမတဏ္ဍတုံမွေမလှုပ်လေအောင်ရှုပ်စေအပ်သည်အပြည့်ကြောင့် တန်တော်တနာပွင့်ရှုပ်အခြေပြုံးဝံဖြည့်ဖြုံးနိုင်တော်သောဆွမ်းကံကိုပௌဇာမီအရေးကြောင့်မြတ်တွေ့ပေါ်သည်မေးလျောက်ပါရစေဘုရား။ကောနနှစ်လူဝပင်တွင်ပင်ရုပ်ပင်လူမျိုးသည်ဤမန္တန်တလောကလုံးတွင်သုံးဝင်၍ထုံးစင်အနေနှင့်ပွေရှယ်မေတနာတိဟုသောအရှုပ်အထွေးကိုဝိဇတယေမပွေမရှုပ်အခြေပြုံးဝံဖြည့်ဖြုံးနိုင်ရပါသည်မြတ်စွာဘုရားလို့ ဒီမှာဘုဒ္ဓနာသတိဘဂဝန္တန်ဘုန်းတော်ချုပ်ပါသခင်သဗ္ဗညုဘုရားရှင်ကိုရောမြတ်ကိုအိမ်မှာပင်ဟာအိမေကောအဘောဇီသီလိုရင်းနဲ့မေလျောက်ရှာလေတော့တတိအဲ့တော့မြတ်စွာဘုရားရဲ့အဖြေကမြတ်စွာဘုရားရဲ့အဖြေကသီလေပဋိဌာယ နရောသဗ္ဗညောစေတံပင်ညာသဘာဝယံအာတာပိနိပကောပိကုသောဣမံဝိဇတယေဇတံဘောရိဝဗုဒ္ဓဩနတံသဗ္ဗညောကမ္မစပတိတံဟိတုံတံကြောင့်အမှန်မြင်သည့်ပင်ကိုဉာဏ်လဲရှိပေထသောဘဝရဲ့အရှုပ်ကိုရှင်းမယ်ဆိုလို့ရှိ နောက်တစ်မျိုးဘဝပြဿနာတွေကိုဖြေရှင်းမယ်ဆိုလို့ရှိရင်အခြေခံလိုအပ်ချက်ကပါလဲဆိုတော့ပင်ကိုဉာဏ်လိုတယ်ပါလို့လဲပရိသန်တွေကပါလာတဲ့ညသာပညာကမ္မဇပရိသန်ဟိသုံးတန်ညာမှမြင်သည့်ပင်ကိုဉာဏ်လဲရှိပေထသောအဲ့ဒီပင်ကိုဉာဏ်ရှိုံနဲ့လည်းပဲဉာဏ်တစ်ခုတည်းနဲ့လည်းပဲရှင်းလို့မရဘူးတဲ့နောက်ဒုတိယ အာတပိကိလေသမံသဘုံရံကိုပူပန်စေတ၆ချမ်းစေတသော
Long la bariya le si beta do. Nada ku baji am le. Salo joya am wira soji dama. Wira sura jeye ne sek. Jeye sura luda ye rari ku ye rari te ye ke ye rari da sura ramo. Mimi ye bawa ma dalam ni seni de di tenago berita ye kukan ye re sekta. ต้นละเยเรสิทธาเมเพ็ญเยเรสิทธาเอ้อล่ะวีระขอเลยวีระปุคคะนี่บาเพ็ดตาแล้วสอยวริยะเพ็ดตาวริยะเยตบอกูก็เยล่ะฉันดล่ะเยสั่นเยล่ะปูดล่ะเยสั่นเยล่ะซ้อดล่ะซ้อซ้อเวนอกจาดล่ะอาญาดล่ะลุบไล่มั้ยดิโล เออบ่มาซอโลกะเยตมะกูเยตินิเยสั่นเยเรสิทธิ์ตะกูขอรากะบาบาเรเลวิริยะกูเนี่ยกามะกูต้องหยอดตะไมเนเดขันษานี่จะได้เนี่ยมาฐานกูสွ่นเยเรปริตัยเยสွ่นลุเยเรต้นลั่นเยเรเปชั้นเยเดี๋ยวสิမျိုးกูวีระขอเอ้อล่ะจังบวชเยปยัตนากูผิดชิ้นมั้ยซะแล้วปู่กูหาติกะระบาเรเลปิงโกญันโลเร เนกะระบาโลเลซะวีระวิริยะซะเยเยนโตสิทธะเปตตาโตสิทธะชิโบโลเลนอกระกะนะมะตะนิปะกะปาฏิหาริยะญาณยินตังปี้เหมี่ยวอะยายาไนขยีเลยอกเวฐะโตปาฏิหาริยะญาณโซรากะบะริตะเปรตะยะซาเปสะกะลุงอะต้องบะริตะน้ำเล เดเมกะระปาฏิหาริยะญัญสระกะลิจิ่ถาเรญัญบ่อุมาตอเรกะตองเรกะดูไลลุหะละจောက်ต้งนี้ตรงถั่วไอ้นี่แหละมาอสิ้งแลชื่อญัญชื่อมั้ยอณีแลชื่อญัญชื่อไอ้นี่จောက်ญัญนี้อะแท้มาอสิ้งต้มหมดอณีชื่อนี่แหละจောက်ญัญนี้ห่าโหบาเนี่ยดูแลปริตันนี่ก็ป้าละเรปิงโกญัญเนี่ยดูดาใบแม้ไอ้นี่ไดอะต้มหมดเว้นเตม เอ้อก็บาเสร็จลงอปองอาการิอาการิก็บ่ลุบไปอ่ะขุบๆเป๋ๆปิดพี่တော့มาอะแท้ก็อณีต้มอสิ่งอนิกคลิจาတော့มาปะเปียงน่ะอ่ะปุ๊ยอยู่อ่ะโพลิชบ่เลยอย่างเตียนอาการิก็ขุบพี่อนิกก็อย่างเตียนတော့มาอสิ่งเนี่ยอณีดีจ้ะว่าบ่เป็ดแหละตําโบ่แต่เอ้อล่ะจ้ะปาฏิหาริยะญัญสรากะลิจิ่ถาได้ญัญหมู่เปียวเลยลิจิ่ก็ล้มว่าไม่ลุบได้ญัญမျိုးบ่ เออปิงโกญญ์ชื่อเปลี่ยนชื่อต่อแล้วเป็นตัวเลขจริงก็ไม่หลบไพรติกสปอร์ตไม่หลบเทรนนิ่งไม่อยู่ဆိုလို့ရှိရင်ဒီညာဟာအသုံးပေါ်ပင်โกญญ์ရှိတယ်အဲ့ဒါကိုထက်တလဲလဲလေ့ကျင့်ယူတယ်ဆိုလို့ရှိရင်ကြောက်ရိုင်းလုံးကြီးကိုအကာတွေဖွဲပြီးတော့အနှစ်ကလေးကိုပုတ်ဆင်တင်ပြီးတော့အယောင်တင်းသလိုဖြစ်တယ်အဲ့ဒါကြောင့်အားလုံးညာနှစ်မျိုးပေါ့ဗျာတစ်ကပင်โกญญ์ นี่ก็รอลิจิ่นตาตัวเทรนนิ่งลุกตาได้ญาณไอ้นี่เต็มมาบาเทียมเลยสวีระวิริยะเสร็จตัตติโหแท้เปียเนปกาปาฏิหาริยะญาณยะตันปีเหมยายามาขยีแล้วยกเปฐะตัวทีลิปฏิฏายะนรตะปัญญาดาตะกาภิกขุตันตระภิกขุลีลิเปเมสิไม่ปะสิญจินตัตตะตะบอเลยชื่อเปฐะตัว ဘဝတန္တရာကိုလေးလေးနက်နက်တွေးတတ်တဲ့စိတ်မျိုးလည်းပဲရှိရဘဝဆိုတာဘာလဲဘဝရဲ့အဓိပ္ပာယ်ကဘာရှိသလဲဘဝကိုဘာရီနဲ့တိဆောက်သလဲဘဝရဲ့အကြောင်းအရာကိုလေးနက်စွာတွေးတော်တဲ့ဉာဏ်ကိုစာလို့ပြောမယ်ဂံဗီရဉာဏ်ဘာပြောမလဲပေကြီးတယောက်တော့လိုက်သွား တော်ရဲမှာသမင်ဖန်တန်းကစားတယောက်တဲ့နေကြုံပြီးတော့မြစ်ကမ်းပါတစ်ခုရောက်သွားမြစ်ထဲမှာတန်ငါသေးရီပိုက်တီတန်းပြီးတော့ငါးဖန်ဘယင်ကြီးတိုင်ပြီးတော့မောမောနဲ့ကြည့်ရေတွေကလည်းတော်တော်မပြတ်စီးစီးနေပိုက်ကြီးတန်းထားလိုက်တော့အဲ့ဒီပိုက်ကိုရေကလည်းဝင်တိုးတယ်ရေထဲပါလာတဲ့ငါးတွေလည်းပဲဝင်မတိုးဘူးလား ဒါပေမဲ့ပိုက်မှာဘာတွေကြံနေရခဲ့လဲငါးတွေကြံရတာဘာဖြစ်လို့လဲညှိလို့ကြံရတာရေကတော့ပိုက်ကမှညှိတာပိုက်ကခေါက်ပေါက်ပြီးတော့တက်သွားတဲ့ရေသည်
ลมยาวลมยาวตัวไปก็มาลาพี่တော့ญีได้ญีได้တော့งาบ่ဖြစ်เลยตีราเอริมากันนามาทันพี่တော့อปันผีนี่ชาได้บะเย็นก็บ่ตุ้ยมีเลยสรุปอ๋อโดญาเนี่ยตันตระหาดิมิตรเดก็เยซีเจ้านี้โหลบ่ละกาเมเยซีเจ้านี้ก็ตันตระโหลทุกข์สังสาร ကိလေသာဆိုတာကတော့တဏှာတရားနဲ့ပိုက်တန်းကြီးလိုပဲသန္တရာဆိုတဲ့ရေစီးကြောင်းငါးနဲ့တူတဲ့ထိုးတို့တွေမျောပြီးတော့ပါလာပိုက်ကောင်မှာထိလက်ထိရေကဖောက်သွားတော့လွတ်မြောက်တယ်ငါးကဘာဖြစ်လဲညှိတော့ညှိတဲ့အကောင်ဒီအကောင်လုံးဘာဖြစ်လဲသေးတာပဲအော်ကိလေသာပိုက်ကောင်ကိုဖောက်ထဲနိုင်မှလွတ်မြောက်မယ် ငါဖန်းတဲ့ပိုက်ကုံကိုကြည့်ပြီးတော့ဘုရင်ကအဲ့ဒီမှာသံဝေကညာအလိုလိုရ။ဘဝကိုတွေးကြောက်တဲ့ညာကိုသံဝေကညာခေါ်တယ်။ဘဝကိုလေးနဲ့စွာစဉ်းစားတာကိုကံဗီရညာခေါ်တယ်။ကံဗီရညာနဲ့သံဝေကညာကိုအခြေခံမှအပေါ်ကဝိပဿနာညာဆိုတာလာတာ။ဒီသုံးခုပြိတ္တာကြီးခွဲမရဘူး။ညာမှတက်က လေးလေးနဲ့အရာရာတွေးတောတဲ့ညာလူတိုင်းမှာရှိရမယ်ဘာခေါ်မလဲကံဗီရပြီးတော့မှဘဝဆိုတာဒီလိုပဲညည်ရင်သေးတာပဲဆိုတာမြို့ပေါ်လေတွေးကြောက်တဲ့ညာကိုဘာခေါ်လဲတန်ဝေကညာမသန်ရင်ဝိပဿနာညာလည်းမသန်ဘူးဝိပဿနာညာကဆယ်မျိုးရှိတယ်တစ်ချက်တည်းမှဆယ်မျိုးစလုံးကတစ်ချက်တည်းပဲအရှိတရားနဲ့အမှန်တရားကိုကြည့်တာဘာနဲ့ပါလဲ သာလို့ပြောရင်ပရမတ္ထတရားနဲ့သစ္စာတရားပြောပါလေဝိပဿနာညာဆယ်ပါးစလုံးတာပဲပရမတ္ထတရားသစ္စာတရားဗမာလိုပြောတော့အရှိနေမှန်ကိုကြည့်တာကဝိပဿနာအဲ့ဒီကြည့်ခြင်းနဲ့ဉာဏ်ထက်သန်ဖို့ရတယ်ရှိကဘာခံရလဲသံဝေကညာသံဝေကညာရဖို့ရတယ်ရှိကဘာခံရလဲဂံဗီရညာရှိရအဲ့ဒါကြောင့် တင့်ကပင်ကိုညာနှင့်ကလေ့ကျင့်ထားသောထရိနင်လုပ်ထားသောညာသုံးကပါတယ်ဘဝကိုလေးလေးနက်နက်တွေးသောညာနောက်ပြီးတော့ဘာဖြစ်လဲကာမရဲ့အရာသာကိုစွန့်ရမေးတဲ့ရင်ဆိုင်ရဲလားရင်ဆိုင်ရဲတယ်ဆိုတဲ့ညာအဲ့ဒါညာမဟုတ်ဘူးရင်ဆိုင်ရဲတယ်ဆိုတဲ့စိတ်ပါခေါ်လဲဝီရဝီရိယဟုတ်လားအာဒာဘိ ကိလေသာမှသဘောရံကပူပန်စေတာခံချောက်စေတာသာလုံးလာဝရိယရှိသည့်ဖြစ်၍အဲ့ဒီဝိရဏပတ်သက်လို့မြတ်စွာဘုရားပေးတဲ့ဥပမာတစ်ခုမှတ်တာဥပမာစာမေရှိရှိထားတဲ့လူတွေကောင်းကသဘင်ကိုမီးလောင်နေဆိုကြပါစို့ရောင်တုံးကြီးမီးလောင်ပြီဆိုရင်မတော်တဆမီးလောင်တာအဲ့ဒီအချိန်မှာအရေးကြီးဘာလုပ် ရေဖုံးမြန်မြန်ရှာတကောင်းလုံးရေဖုံးနဲ့စိုက်တဲ့ဒါပဲမဟုတ်လားကောင်းမီးဆွဲကမှတယ်ဖုံးနဲ့အမေးအကြောင်းကြားဦးမှာဖေးအကြောင်းကြားဦးမယ်လုံမနေနဲ့အဲ့ဒါသေးသွားမှာအဲအရေးကြီးလုံးရမယ်ကိစ္စကအရေးကြီးရှင်းတင်နေတော့အရေးကြီးဒီကိုအရေးမကြီးဘူးအရေးမကြီးဒီကိုအရေးကြီးဒီလိုလုံးနေတဲ့လူတွေဒါကြောင့်လောကမှာမကြီးပွားဘူးကောင်းမီးလောင်နေကမှာပဲအမေးပြောလိုက်ဦးမယ်ဖေးအကြောင်းကြားဦးမယ်လုံန
ရည်ရည်လောက်တဲ့ဝရိယလည်းလူတိုင်းမှာရှေ့ရမယ်အဲ့ဒါမှာဘောဝပြဒနာဟာရှင်းလို့ရတယ်နမောဆိုလို့ရှင်းလို့ပြောအချိန်ခံလိုအပ်ချက်ကဒီ၅ပါအာဒာဘီကိလေသာမှန်သဘောရံကဘူပန်စေတာချုပ်ချစေတာသလုံးလာဝရိယရှိသည့်ပြည့်ပြည့်အာဒာဘီနိဗ္ဗာန်ကိုပိတ်ခွသောဤမှဝိဇ္ဇတေသဒ္ဒံအဲ့ဒီပုဂ္ဂိုလ်ဟာ ဒီလေးစာတုပါရိသုတ်တိလေးပြားသိက္ခာသီလဟူသောမြ၌ပဋိဌာယအစင်မပြဖြည့်ခြင်းလတ်သဖြင့်မမမာမာယနာဒီနေပြီ၍မင်္ဂောကြံရှိတယ်ဒါမိရညာရှိတယ်ပြီးတော့လေ့ကျင့်တဲ့ပါဠိဟာရိယညာရှိတယ်ပြီးတော့ဗာဖြစ်လဲရဲရင်တော့ဝိရိယเนาะရှိတယ်နောက်ပြီးတော့အရေးကြီးအလုံးလုံးပဲဝိရိယရှိတယ် အဲ့ဒီအင်္ဂါရတဲ့ပြည့်စုံတဲ့ယောက်ျားဟာတိသီလ၌တည်ရမယ်ဘယ်မှာလဲ
Dilazora, Mabiabu, Bredaya, Nalone. Kayagango, Tainting Dor Sika. Negara, Wazigango, Tainting Dor Sika. Nava, Biobio, Sheba, Guba, Seba, Biogen, and Obio, Bangaro, Jara, Bloshi, eh? Naya, Nasene, Conabamola. Naya, Nase, Conaba, Gananda, Miara, Docho, Dinne Chip. Bane, Batain. Kayagan, Tainta. Discipline to control the bodily action. Nega, Batain, Dam. Bazabau, Tainta. Do not. Speak any evil. Magondo Zagari, Mabyomi Zine. Amiga Ba, Daga, Nama. Abyanla. Shilaida, Danayagana, Mabyomi Zine. Kayagane, Malomu Jumi Zine. Dame Mola Breda, Dilasa. Eraja, Dilasa, Kono Nabago, Tainbe, the Sika. Eric Gayagan was in a dilago, tail like 90s or egoga. Came me to the joy, Karaita, no? Ujin de ya, call me Zoloji, Eric Bogo, Bilogama, Bama Mashoga. Ujin, call me Bogo, Bilogama, Breda, show owner. Mashobu, a champion, Duda, Breda, Shoka. Nadulia. ဒီလေစံသူဘာတွေသုတ်တိလေးပြသိက္ခာသီလဟူသမျှနဲ့ပရိဒယဆေမပြန့်ပြည့်ခြင်းလက်သည်မမမမယနာတိနေပြီးစိတ်တန်းစာအယုံအမြလှုပ်လေညလေကြောင့်သန်းတိုင်နေမယိုင်လဲသောခိုင်မြဲတိမသမာဓိဓာတ်ကိုလကောင်းစိတ်ကခံရမယ်ဒုတိယအရေးကြီးတဲ့အချက်ပါပါတယ်လေစိတ်ခံရ เวเรมาเวเรมาไซเตไตลูไม่ผิดเสียนะชั่วเท้มาไซเตจောက်ไตลูไม่ผิดเสียนะจောက်เท้มาไซเตจောက်ไตลูสึกก็บ่ผิดแหละขันกายตมาธิโซราจောက်เท้มาไซเตจောက်ไตลูขันยะเอรากว่าตมาธิก็บ่งี้เด้อก็ดิโลပြောจริงแหละ stability of the mind ก็เสียติญญ์หมู่ชื่อสึกก็ไม่ญิ่มหมู่ အရရှင်းပြနာเนาะအရှိကလေတဲ့အနောက်ဘက်ရင်သွားတဲ့ကိုင်းပင်လို့အနောက်လေတဲ့ရင်ရှိဘက်ရင်သွားတဲ့ကိုင်းပင်လို့ဖြစ်နေတော့ပရိသတ်ဟိသာမိသုံးရပရိသတ်ရမှားကြတာပေါ့ဟုတ်တယ်မလားဘဝဘလောက်ရှုပ်သွားတယ်လေဖယားခေဖယားမျက်မှောက်ဖို့လို့အဲ့ဒီအရှုပ်ကရှင်းလို့ရတာဖယားသာသနာမရှိတဲ့သာသနာဘက်ခေဆိုရင်ဒါမျိုးရှင်းလို့မရဘူးအဝိဇ္ဇိကတက်ကြမှာမဟုတ် အဲ့ဒါကြောင့်ဒီကိုကျင့်တရားကောင်းရမယ်ကိုကျင့်တရားဆိုတာဘာနဲ့ဘာထိနေစည်းကမ်းလဲကာယကံကိုစည်းကမ်းကြထိညာပါနောက်တူဒူအနီအီဗယ်မကောင်းမှုဘာမှလက်နဲ့မလုပ်စေနဲ့ကာယကံနဲ့မလွန်ကျူးမိစေနဲ့နောက်ဗဇပောက်ထိနောက်တူစပီးကအနီအီဗယ်ယုံညာနဲ့စကားတွေဗဇပောက်ကမထွက်မိစေနဲ့ အဲ့လိုထိနေလို့ကိုချင်းကောင်းနေဆိုတဲ့ပုဂ္ဂိုလ်ဒီအပြင်လောကရဲ့အရှုပ်ကိုသူဗာပြည့်လက်ရှင်းလို့ရသွားပြီအချင်းကောင်းတဲ့ပုဂ္ဂိုလ်ဒီစည်းကမ်းဥပဒေလိုက်နာတဲ့ပုဂ္ဂိုလ်ဒီအပြင်လောကမှာဗာပြည့်လက်အရှုပ်မရှိဘူးဒါပေမဲ့စိတ်မထိနိုင်ရင်ဘယ်မှာလက်ရှုပ်သွားမလဲအတွင်ပိုင်းမှာလက်ပြီးရှုပ်သွားလိမ့်မယ် အဲ့ဒါကြောင့်စိတ်တန်းစားအာယုံအမြလှုပ်လေညာလေကြောက်သေးတိုင်နေမယိုင်လဲတော့ခိုင်မြဲတိမသမာဓိဓာတ်ကိုလကောင်းအဲ့တော့စိတ်ကိုထိနေလို့သမာဓိနဲ့စိတ်ကြထိနေလို့ကြောက်ထဲမှာစိုက်တဲ့ကြောက်တိုင်လို့ဖြစ်နေပြီဆိုလို့ရှိရင်စာလို့ပြောရင်ပရိသတ်ရဲ့နိဝရဏ၅ပါးဆိုတဲ့အရှုပ်သူ့မှာမရှိတော့ ကိလေသာကနှလုံးသားထဲမှာပရိသတ်ရဲ့နှစ်ဆင့်လို့ပြောကြရအောင်နော်အင်နာလေဗယ်အပါလေဗယ်နှစ်ဆင့်ပေါ့စာလို့ပြောရင်တော့အနုဒယရဲ့ပရိယုဌာနရဲ့အတွင်းမှာအောင်းနေဝိတိကမဆိုတာကတော့အပြင်ရောက်သွားပြီအဲဒီဝိတိကမကိလေသာကိုဗာနဲ့ထိတယ်သီလနဲ့ထိတယ်စိတ်ထဲမှာတောင်းကျမ်းလာတဲ့ပရိယုဌာနကျတော့ဗာနဲ့ထိတယ်သမာဓိနဲ့ထိတယ်
နှလုံးသားထဲကနေပြီးတော့အတွဲနေတဲ့အမြင့်ကြတော့ဗာနဲ့ရှင်းပြမှာပညာနဲ့ရှင်းဒီသုံးစင်ဟုတ်လားအဲ့တော့ခုနကသာမိ၃ယောက်သားကိုမြတ်စွာဘုရားကဓာသင်ပေးတာဒီလေးစာတုပါရိသုတ်ဒီလေးပြသိက္ခာသီလဟူသောမြတ်နဲ့ပရိဒဏ်ရာစေမပြဖြစ်ခြင်းလားသဖြင့်မမမမယာနာဒီနေပြီး၍ စေတံသာအာယံအမြလှုပ်လင်းညာလေကြောင့်သတ်တိုင်နေမယိုင်လဲသောခိုင်မြဲတိမသမာဓိဓာတ်ကိုလကောင်းပင်ရှင်စနိစတုကနတ္တဟုကြီးစုထင်လန်ဝိပဿနာပညာကိုလကောင်းဘာဝယံဘာဝယံတော်တဆင့်တဆင့်ရင့်တရရေအောင်မလေးပုံသိပြီးဆုံးစေကြမယ်ဆိုရင်အိမဆတ်တံဤတလောကလုံးတွင်အသုံးဝင်၍ ထောင်းစဉ်အနေလိမ့်ပွေရှက်မေတနာဆိုတဲ့အရှုပ်ထွေးကြီးကိုဝိဇတရေမပွေမရှုပ်အခြေပြောင်းဖြေဖြုတ်နေရပဲဤလိုတာတနာလူလိုဆရာဘုရားရှင်ကိုရောမြတ်သည်ဒေဝဗုဒ္ဓသာနတ်သားရဲ့ပြင်းချမ်းမေကုန်းကိုပြကြတော်ဒီကောင်းစွာမသွေဖြေးချတော်မူခဲ့ပါပဲတည်း သာမီနယမိရတော်ဗောဓမီဓမ္မယံပြုကြတယ်။သာကတော့မြတ်စွာဘုရားဓမ္မယဟံပြုတယ်။ယံပြုပြီးမြတ်စွာဘုရားပေးတဲ့ဒီအရှုပ်ကိုရှင်းတဲ့နည်းအတော်ချုပ်ကတော့သုံးလုံးပဲသီလရယ်သမာဓိရယ်ပညာရယ်ဘာရယ်ဘာရယ်လဲ။အပြင်လောကရဲ့အရှုပ်ကိုအာလုံးသီလနဲ့ရှင်းဟုတ်လား စိတ်ရဲ့အပေါ်ပိုင်းကအရှုပ်ကိုသမာဓိနဲ့ရှင်းစိတ်အတွင်းပိုင်းကအရှုပ်ကိုအောက်ခြေကနေရှုပ်နေတဲ့အရှုပ်ကိုတော့ပညာနဲ့ရှင်းလို့သီလသမာဓိပညာဒီသုံးပါအဲ့ဒါကိုမြတ်စွာဘုရားဟောပြီးတော့သာမိ၃ယောက်သားပရိသတ်ဘဝအမိတော့မီလီယံနဲ့အကုန်လုံးငြိမ်းချမ်းကြ ဒါပေမဲ့သူတို့ကိုပေးတဲ့ကမ္မထာကဘုရားဘယ်ကစပေးလဲဆိုတော့ကာမနာအာဒီနဝကထာကိုဘုရားစပေးတယ်။အပ္ပဒါဒကာမဘဟုတုကဘဟုပါယတာအာဒီနဝဣဋ္ဌပိယောကာမကုံစည်းစိမ်ဆိုတာခံစားရတာကနဲပြီးတော့ပင်ပန်းရတာကပုံများတယ်။ချောင်းနေတဲ့အမေယိုခွေးချီလာတဲ့ အမေပုံလေးတဲ့ထက်ဒီခွေးကလေးတချို့ချို့ကြိုက်တယ်။ချောင်းနေတဲ့အယောက်ကိုင်းရင်တရေလေးတွေနဲ့လိမ့်ပြီးတော့အယိုးကြောက်ကစိုးပြီးတော့ညှိစိုးစိုးအနံ့နေထွက်တယ်။အဲ့ဒါကိုဒီခွေးကပါတင်လဲဆိုတော့နတ်သုဒ္ဓါလောက်ကောင်းသောယတ္တ၆ပါးထွက်လေအောင်မယ်ဒီလိုထင်တာ။အဲ့ဒါကြောင့်ဖိဖိကြိုက်တဲ့ကိုင်းကိုင်းနဲ့သဘုံနေပဲ့သွားတဲ့အခုချိုးသွားတော့ အညီနဲ့ရဲ့တန်ငန်ကြီးအရသာကလွယ်ထားတဲ့ကောင်းတဲ့အရသာပရိသတ်ရဲ့အမေယိုးယောက်ကထွက်သေးလား။ဒါပေမဲ့အဲ့ဒီအထင်လေးနဲ့ကိုင်းကြိုက်ပြီးတော့နေတာ။သိမ်မောသွားပြီဆိုတော့မှဒီအယိုးယောက်ကလေးကမိုက်ပုံနဲ့ထားပြီးတော့ခွေးလေးလေအဲ့ဒါအမိုက်ကလေးနဲ့ဗာလိနဲ့ဖုံးပြီးတော့အယိုးယောက်ကလေးကမှခွေးပြီးတော့အိတ်တာ။ ခွေပြီးတော့အိတ်တဲ့ကောင်ကိုခွေးခေါ်တာပဲခွေလို့ခေါ်ရင်ကလည်းခွေးဖြစ်သွားတာအဲ့ဒါကိုအယိုးကြောင့်ကိုပြန်ကြည့်ကြပေါ့လေကိုက်လို့တချို့လဲတော့ကောင်းတော့မဲပေါ့လေအဲ့သဖုံးတွေလည်းပဲမရှိတော့ဘူးအဲ့ဒါကိုက်တော့မဲဟုတ်လားသွားတွေလည်းပဲမရှိတော့ဘူးပရည်တွေလည်းပဲဘူးသိနုနုဒီလန်းတော့ဖြစ်ကုန်ပြီဒါပေမဲ့အယိုးကြောင့်ကမခွာနိုင်ကြဘူး ခံစားမှုကနည်းပြီးတော့ပင်ပန်းနဲ့ကပုံများခံစားရတာအရသာလေးကနည်းနည်းပဲပင်ပန်းနဲ့ဒုက္ခကပုံများနောက်တစ်ခုမြတ်စွာဘုရားကိုရောမြတ်မိတော်မူတာကအဲဒီကာမဂုဏ်စည်းစိမ်ဆိုတာဟာတဲ့၁၁မျိုးပြောတယ်နော်ဒီသာမိ၃ယောက်ကိုဘုရားက၁၁မျိုးဟောပေးတာဘုန်းကြီးက၃မျိုးပဲပြောတယ်ဒေကာမဂုဏ်ဟာအယိုးချောင်းနဲ့တူတယ် နှိကတော့ဗာနဲ့တူသလဲဆိုလို့ရှိရင်သွေးတန်တရေရဲနဲ့အသားတွဲလို့ပဲသွေးတန်တရေရဲနဲ့အသားတွဲကိုပရိသတ်ရေစွန်တွေဝိုင်းပြီးတော့ကြီးတွေဝိုင်းပြီးတော့ထိုးကြတယ်အာကောင်းသောစွန်တကောင်ကြီးတကောင်ကအသားတွဲကြီးချီးပြီးတော့ပြန်သွားရင်
Naga adare mayare sone jiri pridaye wambiro malaija hula. Era shinga gawa adare yigo. Kuk thadamiya gala palo naga sonda oka dugo babile. Why do it? Sale masaya buddha yigo malo naine duwe jang babjini da. Adare yigo malo naine duwe jang dugo babjini. To olo why do it mola. Malo mashe babjima. Era babe, Malona, not Malu. Malona in it, a gauha. Why told us, Saita, Kaya? And of him, maybe, Dikon, since I'm needy. Dear Nadrego, not go child, Dikon, and not one child. Look like a chain, man, not Lum Yong Mabe. Tora Doroji Kalaya be my D the Bogu, Bauta, no? Tose Cheng of Yamaji can be my Dithabo Bauta. Makaya can not all. This is a mind that Nausa, little petal. Era Kanzayan, Kanzayan, Madrido Alelo Soto, Adi Nawa, yo, Madrido. Santa Oji went to the Soto, a big good dude of my Pibi Pibi, Kotari, Chidere, Sami, Pian Chalade, Chima, Daro Yamabila, Lutwa. Go Tarago, Sanane Chema Babile, Lutva, Adarego, Lunaitane, Erika Babile, Lumia be the Erida, Solo Chindi Babida, Lumia Dave, Lumia Chen, Solo Ja, and at the check hot. Now the check out of Kamago, Yada, Kanzasura, Quad, when I go. Go be the meek and the low barbere. Jamaica got worried to the bojada. Go let yada the Rashida say, they go jada. When I will go in at the garden, dweary or beauty or dweller. And I say, I'm a machine or not, she's a meeting again like meeting again on Winnie Pilare, my baby, a yama de daula. Go down, I yada, she the lobe, me gain all of it. I yada here, the gate of Mizra Puwe. Go dago, leve, do I yada cane, me gain, I go let yada cane, mean a quality, a chain, Babjit, Bian Yala. Ereja Kamagon, so that when I ye go be the me gain, Kanza the lobe. Did that me daba, don't you dago, yes, of your hobby, the diaga, mada. Kamana Adi Nawakata Bagadala Gamagoye, a pipia did the Nahora. And Adi Nawanya, Nagani Bawen La Lesro, Nibina Nyanya, Nagani Bala Lesro, Mosi du Kamyada, Nibina Yingwire, Mosi du Kamyada, Luchemi, Luchin Luchi Baselomle. Di kama go betha bido abishu. Di malay me ubu malay deku bire. Kulo maule uja, goje di nanda ywa. Legwe ni ne ma yiri ka fui. Nwajang nari nwajang. Ajo nwajang daga nwajang yene. Nyani zali hi sabida lele ma phali di ngali di laypan. Soja bazo biya dwele de dwele dwele. Did Emma Bazon Shidala, Nashi the La, Nashin Shidala, Pachi the La, Bajana Yidi, Otari, Drenego, Lennon Knight. Nedo Atejaro, account to it, Kaushi. Nashin La Muila to Makwewe, account no Yavizo, PB the Sotai, Gangano, Levin Sofita, and on a sway be the toilet. So now I do machine ten abe. Machine ten lo de gare sweat oka. Inja in a Brazilian de chesameko. Sweat o let a bibe yaw de gile de machine ho baza bieni de muiha. Babieni. Be so meet ha. Gangang na leben so meet ha. Muiha ma belo di leso du de jajire. Nedema no. A quick lishi. Kalong so call. A yekali tawyin, a few net and net, a yekali tawyin. Padre, a mother, male, a mother will lekana call it, a mother will call it,
Lekanaga aye benayela. Don't ye? Levin sota. Ha, say me and we hope. Belelo di, Lekanaji di. Ray da, Bajilo di. Lekanaga, Balekanale, a say me and we. Tasso eno di Levin sota Ozabu. Shibi, Shibi, Luamana, Tinny on Pusawam. Boye, boye, danger on so nine ma, di akama kumakai. Shibi, shosh of over low in Arabianka. As a lekanago, maybe so that I need a break that none of us you hola. A shape bien, we have a living so meaty a chain. Lekanago, who did have a mola. Adesa la, doka la, anada la. A yet though ye do ye, a shape bien. We hallo the border, Nanaji, so be the shoe map, Breda, Babiman, Lomia, Mapo, Yoya Boba, Loyan, Akakama. Yaza Biaga, Dami, Dava, Domadago, Delau, Homa, Sibi, Mao, Hora, Bakole, Kamana, Adi, Nawa, Kata, Dilo, no? Edito, Madami, Dava, Domada, Biabi, the Kamadan, and Chincha, Jogo, Adelo, Nilondo, Doyo, Solo, Golo, Ado, Gelo, Yahanda, Pito, Mujava, Yah. Alano, the Dogani, Hawaii, Biathana, Bane, Shimele, So Ye, Doro, Biara, Dila, the Mari, Pinyane, Shim. The Lazare, Guyende, Gaune, Luri, a Pimbe, Biathana, Pamamshi. เจนก้าวเนี่ยหลุอเปญแม้ก็ရှင်းပြီးသားဒါပေမဲ့စိတ်ဓာတ်ကိုမခိုင်းရင်မနိုင်ရင်တော့သူ့အတွင်းပိုင်းမှာရှုံနေလေအောင်မယ်ဟုတ်လားစိတ်ကိုကြောက်တယ်နဲ့ကြောက်သားကြီးစိုက်သလိုစိတ်ဓာတ်ခိုင်းရင်တော့အတွင်းပိုင်းလည်းမရှုပ်တော့ဘူးလို့မဟုတ်လားအေးနှလုံးသားထဲမှာကြံနေတဲ့အမြင့်ကိုတော့ဘာနဲ့နှိုက်ပြီးတော့ရှင်းပြမလဲပညာနဲ့နှိုက်ပြီးတော့ရှင်းရမယ် นาตาเตยตะกองยันญัสสะพะยาโกมีเดลောกาจีมาตึกชุบเดญัสสะพะยาตึกชุบๆเปญชุบๆเอริยชุบด้วยบาเนရှင်းมะแลทีแลปะไฑฐายะนรวตะปิญโญสิทธังปิญญิสะภาวะยาอาตะปิณิปะกอปิโกตออิมังวิสะนิยสะตังบอริวะพุทธะโอนัตตัง ตัปปิญโญกัมมัสสะปฏิตังหิตุงตันจังอมันมีติเป็นกุญญะแลสิเบถะตอนิปกังปาฏิหาริยญาณยิตังปี้เหมอะยายามะขยีเลยกเบถะตออาตาปิกิเลตัมมะตะโพยังโกปุพพังสีระ 6 ရှင်မင်းကြီးမြေကပ္ပမှာငါးဘာနာကျေးဇူးတော်အစင်မပြဆင်းခြင်းတတ်တဲ့ခံပြီးရညာလည်းရှိပေထသောသောနရောလူတွင်လူမြတ်လူဥက္ကဟုခေါ်မဆရာတို့သတ္တဝါသည်သီလေစာတုပါရိသုတ်တိလေးပြသိက္ခာသီလဟုသမျှ၌ပဋိဒိဋ္ဌာယအစင်မပြဖြည့်ခြင်းလက်တွင်မမမမယာနာဒီနေပြ၍စေတံဥစ္စာအာယုံအမြလှုပ်လေညာလေးကြောက်သန်းတိုင်းလေးမယံလေးသို့ခိုင်မြတ်တိမသမာဓိတ္တကိုလကောက်ပင်ញင်စနိစ္စဒုက္ခနတ္တဟုကြီးစုတင်တာဥ
ဖြေပြုတ်နေရပေတရိလို့သာဒနာလို့ဆရာပြရှင်ကိုရမြတ်တိဒီဝဘုဒ္ဓသာနာနာယပညာမေကောင်းကိုမြာကရောတိကောင်းစွာမသွေဖြေချရောမူခဲ့ပါပေတည်းတိရသမารိပညာ ဤသောမသိခသောမလက်ကင်ထဘောဝပြဒနာအလုံးကိုပရိသတ်ကြီးဖြေရှင်းနိုင်ကြပါစေလို့တိုက်တွန်းပြီးတော့ဘုန်းကြီးတို့ရဲ့တရားပွဲကိုဒီမှာဤကောင်းချုပ်ပါပြီအလုံးမြတ်ဝေးပြီးတော့အခန္ဓာပြရာအောင်လိုက်ဆိုကြဣဒံမေပௌညံဘောရိညာနတ္တပိစယဘောဓုရှင်ဘုရားရာတိတော်တို့ဤဓမ္မဒါနာ
Dhamma Puja, Dhamma Dhavana, Dhamma Dedana, Ikamudi, Bari Nyai, Atalaba, Shibasidari, Ikamu, Udhavogo, Donzadabo, Shinli Gonda, Nalu Yama, Badawa Bondo A, Anyi Amya, Winghava Gongi, Todom Yaswa, Badawa Dodi, Ikam Hugo, Chabi Jayui, Amya Yayui, Wanda Jabi, Ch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 anda Jabi,